ကဲအားလုံးမင်္ဂလာပါနော်ကျွန်တော်ဒီနေ့ပြပေးမယ့်ဟာလေးတစ်ချက်ကြည့်ပေးပါဦးကဲ9ရက်ခွန်ရ9ရက်ပေါင်းတော့ကျွန်တော်တို့ကဘာရလဲဆိုတော့ခွန်ရတယ်ခွန်ဒီဒီမှာနော်ဒီ9ရက်ဒီခွန်ရက်ဒီ9ရက်ပေါင်းတော့ကျွန်တော်တို့ကခွန်ရတယ်ခွန်ဒီအောက်မှာထိတ်စီးဖြစ်နေဆင်းပေးတယ်အဲ့တော့ခွန်9ခွန်6ဆိုပြီးဆင်းတယ်โอเคအဲ့ဒီပြောင်းကြည့်မယ်ပြောင်းမှာကျတော့2ရက်9ရက်ပေါင်းတော့ကျွန်တော်တို့ကခွန်ရတယ်ခွန်နဲ့ပေါင်းတော့ကျွန်တော်တို့က4ပါဝါဒီကို4နှစ်ခတ်ဒီနဲ့4ခုနှစ်ဒီ break ဖြစ်တယ်အဲ့တော့ဒါ4ခုနှစ် break ကိုကျွန်တော်တို့ကခွန်ထိတ်ရှိတယ်ဆိုတော့ကြောင့်မလို့နော်ခွန်4ခုနှစ် break နဲ့ကတ်မှာဆိုခွန်နဲ့ခွန်9ဆိုပြီးတော့3ခွက်ရတယ်အဲ3ခွက်မှာကျွန်တော်တို့ဒီမှာခွန်9ဆိုပြီးသူဆင်းသွားတယ်โอเคအဲ့တော့နောက်တစ်ပင်ပြန်ကြည့်မယ်နော်3ရက်9ရက်ပေါင်းတော့ကျွန်တော်တို့ကဘာရလဲနံပါတ်8ရတယ်8ဆိုတော့ကနန်းရတယ်ဟာဝတ်တက်3 5ပေါင်းတော့ကျွန်တော်တို့က8ရတယ်အဲ့တော့ဒါ8ကိုခွန်းနဲ့ပေါင်းတော့ကျွန်တော်တို့က9ရတယ်အဲ့တော့ခုနဘောကပင်လို့ပဲဗျာဒီလားအဘောခွန်ရတယ်လို့ပဲခွန်ဒီထိပ်စီးစင်းနဲ့9ဒီလည်းအခုထိပ်စီးစင်းရမယ်โอเคအဲ့တော့ဒါအောက်မှာ90ဆိုပြီးဆင်းသွားတယ်90ဆိုပြီးဆင်းသွားတော့မလို့ကျွန်တော်တို့ဒီမှာပြန်ကြည့်မယ်ဆိုရင်ခဲတော့ဒါပြန်ကြည့်မယ်ဆိုရင်ခွန်ပေါင်းတော့ကျွန်တော်တို့က4ရတယ်ခွန်ပေါင်းတော့ကျွန်တော်တို့ကဘာရလဲ4ရတယ်နော်ခွန်ပေါင်းတော့ကျွန်တော်4ရတယ်အပြည့်အောင်ခွန်ပေါင်းတော့4ရတယ်အဲ့တော့ဒီ4ကိုကျွန်တော်တို့ကဒီမှာဒီ6နဲ့ပြန်ပေါင်းမယ်နော်ခွန်6ပေါင်းတော့ကျွန်တော်ဘာရလဲ3ရတယ်3ပါပါဒီ9 3နှစ်ခက်ဒီခွန်3 5ခွန်ဒီဘက်မှာ3 5ခွန်အနီအောင်3 5ခွန်ပေါင်းချင်းကျွန်တော်တို့က9ရတယ်အဲ9ထိပ်စီးဆိုတော့3 5ခွန် break ကျွန်တော်ကတ်မယ်ဆိုရင်50 9နှစ်ဆိုပြီးကနန်း3ခွက်ရတယ်အဲ့မှာထောက်ရတာ90ဆိုပြီးထောက်ရတယ်အဲ့ဒီအောက်တပင်ပြန်ကြည့်မယ်ဆိုရင်ဒါ4 5ပေါင်းတော့ကျွန်တော်က4ရ9ရပေါင်းတော့ကျွန်တော်က9ရတယ်9ကိုကျွန်တော်ကဒီ9နဲ့ပြန်ပေါင်းတော့ကျွန်တော်8ရတယ်အဲ့တော့ဒါအနီအောင်အပေါ်ကနှစ်ပင်လို့ပဲဗျာအနီအောင်စိုက်ကကနန်းဒီကျွန်တော်ကအနီအောင်စိုက်ကကနန်းဒီကျွန်တော်ကထိတ်စီးဖြစ်နေဆင်းနေအဲ့တော့ကျွန်တော်ဒီ4 5 9ပေါင်းတော့ကျွန်တော်8ရ8ဒီကျွန်တော်ကနောက်နေ့မှာထိတ်စီးဆင်းလာတစ်ချက်ပြန်ကြည့်မယ်ဆိုအောက်မှာ8 5ဆိုပြီးမနေ့ကတနင်္လာနေ့ညနေမှာ8 5ဆိုပြီးဆင်းသွားတယ်အဲ့တော့ပေါ်ကလိုပဲကျွန်တော်တို့ဒါ break ထပ်ယူမယ်ဆိုကျွန်တော်က9 9ပေါင်းတော့ကျွန်တော်4ရတယ်4ကို4နဲ့ပေါင်းတော့ကျွန်တော်8ရတယ်8ပါဝါဒီ3 8နှစ်ခတ်ဒီ8 3တစ်ဒီကျွန်တော်က break 8 3တစ် break ဖြစ်တော့8 3တစ် break ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီ8ထိပ်ကို8 3တစ်ဖြစ်အောင်လို့80 85 83ဆိုပြီးကနန်း3ခွက်ရတယ်အမှတူပါထွက်သွားလဲ85ထွက်သွားတယ်โอเคအဲ့တော့ဒီနေ့ဒါ23ရက်နေ့12လပိုင်း2025ခုနှစ်4:30အတွက်ကနန်းကိုကျွန်တော်ပြမယ်အပေါ်ကပင်နေလို့ပဲသူပေးနေတဲ့အတိုင်းပဲဆက်ယူမယ်အဲ့တော့ဒါခွန်38ပေါင်းတော့ကျွန်တော်ကခွန်38ပေါင်းတော့ကျွန်တော်က9ရတယ်ဒီ9ဒီအနီအောင်စိုက်ကကနန်းဖြစ်တဲ့အတွက်ကြောင့်မလို့ဒီ9ဒီကျွန်တော်ကထိတ်စီးဖြစ်ရမယ်ထိတ်စီးဖြစ်မယ်နော်အပေါ်မှာလည်းထိတ်စီးဖြစ်စင်လာတယ်โอเคအဲ့တော့ဒါ9ထိပ်စီးရပြီဆိုကျွန်တော်တို့ကဒါကက်ကနန်းထက်ချမယ်ဆိုတော့ကက်ကနန်းတော့ဒါတခြားလုံးပိုင်ရှိလုံးပိုင်မရှိလို့ရှိရင်လည်းဒါ break ချပြီးတော့ကတ်လို့ရတယ်โอเคအဲ့တော့9ရ8ရပေါင်းတော့ကျွန်တော်တို့3ရတယ်3ကိုကျွန်တော်တို့ဒီ9နဲ့ပြန်ပေါင်းရင်ကျွန်တော်တို့က9 5ပေါင်းတော့ကျွန်တော်8ရတယ်အဲ့တော့ဒီ8ပါဝါဒီ3 8နှစ်ခတ်ဒီ1အဲ့တော့8 3 1ဒီကျွန်တော်တို့ break ရတယ်အဲ့တော့ဒီမှာခွန်3 8ပေါင်းခြင်း9ထိပ်စီးရတာအတွက်ကြောင့်မလို့9ထိပ်စီးကို8 3 1 break နဲ့ကတ်ပါဆိုရင်9 3 5 8 5 6နော်9 3စီ8 break 9 8ဒီ3 break 9 6ဒီ1 break 8 3 1 break နော်9ထိပ်စီး8 3 1 break နဲ့တဲ့3ခွက်ပဲထိုးပါအမားမှန်တော့လက်ခတ်ပေးပါအားလုံးမြင်တဲ့အတိုင်းပဲပေးနေတဲ့အတိုင်းပဲကျွန်တော်ပြပေးတာပါနော်ဒါအသေးလေးတွေlike လေးတွေပေးပြီးတော့ဗျာတိလာကျွန်တော် channel လေးကိုလည်း subscribe လေးလုပ်ပေးပါဦးအားလုံးမေတ္တာရက်ခံပါတယ်ကျွန်တော် channel လေးကို subscribe လေးလုပ်ပေးပြီးတော့မှဒါ like လေးပေးပြီး comment လေးတစ်ခုနှစ်ခုလောက်ပါညာပေါ့ရေးပေးပေါ့ပြီးရင် share ပေးပါညာပေါ့အမေမူစလိုက်ထိုးမယ်နော်9ထိပ်နဲ့8 3 break နဲ့နော်9 3 5 8 5 1 9 3 5 8 5 6နော်ဒီ3ခွက်ပဲထိုးရမှာအပေါ်မှာလည်းပေးနေတာပဲနော်စပေးရင်ရပါစေအကုန်ယူကြပါရအောင်လို့